ဗျာမှာ 3D ပုံဆွဲတဲ့အပိုင်းပေါ့နော် 3D ပိုင်းရောက်တဲ့အခါကျတော့ 3D ပုံနဲ့မဆွဲခင်မှာ လိုအပ်တဲ့ 2D တွေအရင်ခေါ်ရသေးတယ်နော် 3D ပုံဆွဲရမယ်ဆိုလို့ရှိရင်ဘယ် 2D တွေလိုလဲဆိုတော့ view 2D တွေလိုတယ်နော် ကဲ 2D ခေါ်ရဲဆိုတော့ကျွန်တော်ကြိုက်တဲ့နေရာကတော့ 2D က 2D သူ့အောက်က auto cat ဒီရလေးရတယ်လीရှိပြီးသား 2D တွေခွဲ icon ပေါ် right click ပြီးတော့မှ view 2D ပါနော် view 2D လိုမယ်ဆိုတော့ view နဲ့စတဲ့အပိုင်း view 2D ပါ ရှောက်လာပြီနေရာချလိုက်မယ်ကျွန်တော်ဒရက်လောက်သွားတယ်ဟုတ်ပြီ view 2ပါနောက်တစ်ခုက visual styles 2ပါဘူးနဲ့စတဲ့အပိုင်းပဲ visual styles ပါရှောက်လာပြီလေပေါ့နော် visual style 2ပါရှောက်လာပြီလေပေါ့နော် visual style 2ပါရှိမယ်နောက်တစ်ခါ modeling 2ပါ m နဲ့စတဲ့အပိုင်း modeling 2ပါ ဒီ၄ခုကတော့မဖြစ်မနေလို့ရတယ်။မဖြစ်မနေခေါ်ထားပေးရမယ်ဒူဘာတွေ။တခြားလိုတဲ့ဒူဘာတွေလည်းအများကြီးရှိသေးတယ်။နော်။ဒါကျွန်တော်တို့ 3D ပုံဆွဲရမယ်ဆိုလို့ရှိရင်ခေါ်ထားပေးရမယ်ဒူဘာပေါ့နော်။ဘယ်လိုလဲကျွန်တော် YouTube ကိုဆက်ရှင်းပြမယ်။ YouTube မရှင်းပြခင်မှာ 3D object လေးတစ်ခုဆွဲလိုက်မယ်နော်။ဘယ်လိုဆွဲလဲဆိုတာကတော့လောလောဆယ်တိမှာမဟုတ်သေးဘူး။ကြည့်ကြတော့မှာဒါ။ဒါမျိုး။ဒါ 3D object တစ်ခုနော်ဘက်ပေါင်းဆောင်ကနေခဲကြည့်လို့ရတယ်ဒါမျိုးပေါ့နော်ဒါ 3D object တခုပဲနော် 3D object တခုအဲ့ဒါအောင်မှာကျွန်တော်တို့ YouTuber ရဲ့မှာတဲ့အရှိကန်ကတော့ 2D ကန်နော် top bottom left right front back top ကနေကြည့်ကြည့်ရပေါ့ 3D object ဖြစ်ပေမဲ့တဲ့ 2D ပုံစံပဲသူကပြပြီလားအပေါ်ကနေ bottom ဆိုအောက်ကပြမယ်ဘယ်ကပြမယ်ညာကပြမယ်ရှေ့ကပြမယ်နောက်ကပြမယ်ဒါမျိုးပေါ့နော်လာကြည့်အောင်မယ်နော်ဒီဘက်ကကျတော့ 3D view ပါ southwest view ဒီဇောင်းပြပေးတာနော်နော် south east view north east view northwest view ဒါမျိုးပေါ့နော်အဲ့ဒီ၄ခုမှာတော့ကျွန်တော်အဓိကထားတော့မှာ southwest view အဓိကထားတော့မယ်ဘာလို့ southwest view တုံးလဲဆိုတော့သူက 3D object ကို southwest view ထဲရောက်ပြီဆိုတာနဲ့ပုံတင်ပတ်ထားရတဲ့သူ့ view လေးအပေါ်ကတော့ဘယ်ရောက်ရောက် top ပဲထားတော့နော်ဒါဒီကျွန်တော် southwest view ထဲရောက်တဲ့အခါမှာတဲ့ဘဲဘက်ခြမ်းက left ဟာဒီဘက်နေပေါ့ left ရှေ့တဲမှာတွေ့နေရမှာက front ဒါက top ဒါဆိုသူ့ဆန့်ကျင်ဘက်အောက်က bottom right ကဲ left ကဲဆန့်ကျင်ဘက်ဟိုဘက်မှာ꿰နေမှာ left right ပေါ့ sorry ဒါဒီဘက်က front ဆိုနောက်꿰က back ပေါ့ဒါမျိုးရှိပြီးတယ်ပုံနေဆွဲကျင်တဲ့အခါမှာတော့သူက UCS 22ဘောက်တုံးရတယ် UCS 22ဘာတွေကနေအပေါ်မှာဆွဲမယ်ဆိုတော့ရွေးလိုက်တယ်ပုံဆွဲတယ်အပေါ်မှာဆွဲတဲ့ပုံစံထွက်လာပြီးတယ်လို့နော်တခါကျွန်တော်တို့ဒီမှာ front မှာဆွဲကျင်တယ်ဒီကနေ front ဆွဲတယ် front မှာဆွဲတဲ့ပုံစံထွက်လာပြီးတယ်ဒါမျိုးပေါ့နော် left မှာဆွဲကျင်တယ် left ပုံဆွဲတယ်နော်ထွက်လာပြီးတယ်အဲ့မှာတတိထားမှာသူက top ကဲ bottom ကဲဝါကဲနော် 2D ဒီဆွဲတဲ့ခါအကောင်တုံးကိုတူတယ်သူကနော်တူတယ်ဆိုတာကဆိုတော့ 2D မှာတူတာလीဟော pyramid လို့ပုံစံမျိုးကို bottom ထားပြီးတော့အပေါင်းတံမိုးတွေပေးလိုက်မယ်ဆိုဇာတ်လို့ဖြစ်သွားမှာပေါ့ဒါတော့ရှိတယ်နော်အဲ 2D ဘိုင်းမှာတော့ကြိုက်တဲ့ view ကြီးဆိုဝါကဲ top ကဲ bottom ကဲကြိုက်တာယူဆွဲအပေါ်ကနေဆွဲတဲ့ပုံစံထွက်လာမှာပဲဒါမျိုးထွက်လာမှာပဲသူကနော် left ကဲ right ကဲသွားတူမယ် front back ကဲသွားတူမယ်သူကရမယ်နော်ဒါကျွန်တော်တို့ UCS 22ဘာကိုတုံးသွားတာ UCS 2နော်1မဟုတ်တော့ UCS 2ရိုးရိုး UCS လည်းရှိသေးတယ်နော်အဲပြီးမှရှင်းပြမယ်အဲဒီမှာတော့ဟုံးဟုံးဟုံးဒီ D2 ဘာကိုပြောတာ D2 ဘာ UCS 2ပါ UCS ဆိုရဲ2ဘာတက်တက်ရှိသေးတယ်အဲဒါပြီးမှပြောပြမယ်နော်ပုံမှန်ချင်းနေဆိုတော့ကျွန်တော်ဝါးမှာထားမှာပေါ့ previous ဆိုတာကရှေ့ကဘာတုံးငယ်လဲသိချင်းတွေ့ကြည့်လို့ရတယ်ကျွန်တော်ဦးဖြစ်နေတာ bottom သူရှေ့ကဘာတုံးငယ်လဲ left တုံးခဲ့ဘူးတယ်သူရှိက front သူရှိက top သူရှိက back သူရှိမှာတော့တုံးထားမှာမရှိတော့ဒါပြောတာနော်ကြည့်ဟုတ်ပြီနောက်တစ်ခု visual style 2ပါရှင်းကြည့်အောင် visual style 2ပါကြတော့သူက 3D object ကိုပုံစံအမျိုးမျိုးပြောင်းကြည့်ခြင်းတဲ့အခါမှာတုံးတယ်ပထမဆုံးတစ်ခုက 2D wireframe visual style နော် 2D wireframe visual style ကြတော့သူကတော့ဘာလဲဆိုတော့ 3D object ဖြစ်ပေမဲ့ 2D ပုံစံတွေ့ရတယ်နော် 3D object ဖြစ်ပေမဲ့ 2D ပုံစံတွေ့ရတယ်ဒါမျိုးအဲ့ထည့်လို့လို့ကောင်းတယ်
ရွှေ့တာတို့ copy ပူတာတို့ point တိုင်းလို့ခေါ်တယ်နိနောက်တစ်ခုက 3D wireframe facial recognition ဘာကွာသွားလဲဘာမကွာလို့ပဲနော် 2D wireframe ကတဲ့သူက UCS လေး 2D ပုံစံ 3D က 3D ပုံစံအဲဒါပဲပြောင်းတာမဟုတ်သေးဘူးသူက view tube တွေပါဖြန့်ထားခဲ့မယ်ဆိုလို့ရှိရင်လေ 3D wireframe ရောက်တဲ့အခါ view tube စပေါ်ပြီနော်နောက်ဘာတွေကွာမလဲဆိုတော့အများကြီးရကွာတာနော် 2D wireframe အခြေအနေမှာမှသုံးလို့ရတဲ့တချို့ command တွေကို 3D wireframe မှာတောင်းမတုံးဘူးတချို့တချို့ command တွေနောက်ပိုင်းတွေ့လိမ့်မယ်နော်အဲကောင်နေမပြပါဘူးဟိုအတုံးနဲ့တွေ့တကောင်အရင်မသိလေဖြစ်တယ်နော်နောက်တစ်ခုက 3D hidden facial recognition ဒါတော့ကွာသွားပြီနော်နောက် query line นี่ဖြောက်သွားပြီเนาะဘယ်ချိန်သုံးလဲဆိုတော့ 3D object တွေ print ထုတ်တဲ့အခါမှာသုံးတယ်ဒီတိုင်း print ထုတ်လိုက်ရင်တခါလေကိုရောင်မဟုတ်နည်းနည်းကြောင်သွားလိမ့်မယ်အောက်ကနေပဲ pin ကြည့်ထားလားအပေါ်ကြီးရကြည့်ရတာเนาะအဲဒီလိုမျိုးလေး print ထုတ်လိုက်တော့မှဒါအဆင်ပြေကြည့်ရတာเนาะသဘောပေါက်တယ်နောက်တစ်ခုက 3D ဖြစ်ရင်ပြီးတော့ realistic facial style ဘက်ကတိအတိုင်းပဲ realistic เนาะအပြင်မှာတွေ့နေရတဲ့အတိုင်းလေးပဲ 3D box လေးတွေ့ရတယ်เนาะအတုံးလေးတုံးပုံစံနောက်တစ်ခုက conceptual facial style ဒါ lighting မှာပါလာတယ်နော် shade တွေဖြည့်ထားတာဒါမျိုးပေါ့သူလည်း preview ကြည့်တဲ့အချိန်မှာအသုံးကျတယ်တကယ်တမ်းအသုံးများမှာက 2D wireframe ရဲ့ realistic ကအတက်လို့ဖို့အတွက် 2D wireframe ချတယ် preview ကြည့်ဖို့အတွက် realistic ထိုးတယ်နော်ဒီ2ပါအားလုံးကအသုံးဝင်တဲ့အတွက် shortcut တွေလည်းပေးထားတယ် facial styles 2ပါရဲ့ shortcut ဖြစ်တဲ့အတွက် VS Manager နော်ကြိုက်တာပြီ 2D ချနေတာ2 3D သွားချင်တာ3နော် hidden လောက်ချင်တာ h နော် realistic r conceptual c အားသားကတော့ကိုယ်က custom လောက်ထားရတာနော်ဒါမျိုးရှိပြီဒီကောင်ခေါ်တဲ့အခါ vs နဲ့ခေါ်လို့လည်းရတယ်လို့ sha နဲ့ခေါ်လည်းရတယ်နော် sha under အတူတူပဲဒါပဲကွာနော်ဘာကြောင့် sha နဲ့ခေါ်ရနေလဲဆိုတော့ original version 2002လောက်တုန်းကသူက virtual style 2ပါကို shape ပါလို့တုံးသွားတာနော်ဒါကြောင့်ရတယ်ရှားလိုက်တော့ဒါကကျွန်တော်တို့facial style 2ပါကိုရှင်းသွားတဲ့အပိုင်းနော်နောက်တစ်ခုကျွန်တော်တို့ modeling 2ပါအပိုင်းချက်ကြည့်အောင်နော် modeling 2ပါအပိုင်းမှာရှေ့ကန်ကတူကဟို draw နဲ့တူတူတယ်ဗျနော်ဟို 3D object လေးတွေအလွယ်ဆွဲလို့ရအောင် shortcut တင်ပေးထားတာပေါ့နော်ဒါလေးရှိပေးတယ်အလဲကောင်ကန့်ကြတော့တူက 2D တွေကို 3D ဖြင့် modify လုပ်တဲ့ command တွေရှိတယ်နော်နောက်တစ်ခုက 3D ချင်းချင်း modify လုပ်တဲ့အပိုင်းတွေပေါ့နော် 3D object တွေ modify လုပ်တဲ့အပိုင်းတွေဒါမျိုးရှိပြီလေသူ2ပါးထဲမှာပါတာကိုပြောတာဒီအချိန်မှာကျွန်တော်တို့ box ကိုအရင်စပြောမှာနော် box ကိုစပြောမယ်ဆိုတော့သူက box command တုံးဖို့က usage ကို1မှာထားပြီဆိုရင်တန်ဖိုးပြရပို့လွယ်တယ်နော် box enter ဒါမှမဟုတ် box icon delete ချပါနော် box enter ဆိုလည်းရတယ် pin first corner ပြပါအလေကောင်ဆွဲခြင်းလည်းရတယ်ဟို4000လုံးတစ်ခုကိုအလေအဆွဲမယ်ဆိုလို့ရှင်တော့ဆွဲခဲ့ပါတယ်เนาะတိုင်လုံးထိပ်မှာဗဟုထားပြီးဆွဲရမယ်ဆိုတဲ့မျိုးပေါ့လေကျွန်တော်တို့ကစမှတ်ပဲကလစ်ချလိုက်တော့မယ် special file other corner other corner ကလစ်ချပေးအမြင့်တန်ဖိုးပေးဒါအလွတ်ဆွဲသွားတာပေါင်းစတုံးเนาะအတိအကျဆွဲနေတာဒီခါ box enter first corner ကလစ်ချပြီးတဲ့အချိန်ကျုပ်နေသွားမလား c enter ကျုပ်အော်ဒီလေးဖွင့်လာအောင်မယ်เนาะကျုပ်ဆိုတာကတော့ answer တုံးလေးပုံစံပဲအချိုးညင်ကြီးတက်သွားပြီလားတန်မိုးတစ်ခုပဲတောင်းမယ်10အဲ10ပဲလေပေါ့ box enter first corner ကလစ်ချတယ် lunch နဲ့တောင်းမယ် l enter ဒီဘက်ကိုဘယ်လောက်တောင်းမလဲဒီဘက်ကိုဆက်သွားလေးရပါတယ်ဒီဘက်ကိုတောင်း10ဒီဘက်ကိုတော့20ပေါ်ဘက်ကို30ဒါပဲတောင်းရမယ်နော်ဒါကျွန်တော်တို့ box ကိုအတိအကျဆွဲသွားတာ box enter first corner ကလစ်ချတယ်ပိုပြီးတိကျဆွဲခြင်း add တာခံပြီးလိုက် shift 2 x, y, z x တန်ဖို့ y တန်ဖို့ z တန်ဖို့ enter ပေါ့ဒါပဲလို့ပါနော်ဒါကိုပဲအဓိကထားပြီးသုံးသွားမယ်လို့ဒီထိရမလားဒါက box command ဆွဲထားတဲ့အပိုင်းနောက်ထပ်ကျွန်တော်ပြောပြရမှာ union subtract intersect နော် union ဆိုတာကတဲ့ 3D object တွေကိုတပေါင်းနဲ့ဖြစ်စေခြင်းတုံးတယ် shortcut က uni ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီ object လေးနှစ်ခုကိုကပ်လိုက်အောင်ပဲဒီ object နှစ်ခုကသူကဟို overlap တော့ဖြစ်နေတယ်နော်ထက်တော့ထက်နေတပေါင်းနဲ့ဖြစ်ပြီလားမဖြစ်သေးဘူးတပေါင်းနဲ့ဖြစ်စေချင် union ဖွဲ့မယ် uni enter shortcut က uni enter
objects လဲ and တာဒါမျိုးပဲတော့တပေါင်းနေပဲနော် you and i and တာ union ဖွဲ့မဲ့ object ဒီ select ပြီး and တာတပေါင်းနေဖြစ်သွားပြီသူနော်ထိနေမှာတော့မဟုတ်ပါဘူးလေသူကမထိလဲရတယ် you and i and တာ objects လဲ and တာတော့ပြည့်လို့မကတ်ဘူးပေါ့ဒါမျိုးတော့ဟို group ဖွဲ့ထားတဲ့ပုံစံလေးဖြစ်သွားပြီနော်ဒါမျိုးတော့ရတယ်ပေါ့ဒါက union လုပ်တဲ့အပိုင်းနောက်တစ်ခုက subtract နှုတ်ထုတ်တဲ့အပိုင်းနော် subtract sugar က su နဲ့တုံးတယ်ကျိုးရတော့ su enter ပြီးတော့မှခြံခဲ့မဲ့ object select b enter နှုတ်ထုတ်မဲ့ object select b enter လာပြီးတော့ဟိုဖဲ့သွားတာပေါ့သူကနော်နှုတ်ထုတ်သွားတာ su enter ခြံခဲ့မဲ့ object select ပြီးတဲ့အချိန်မှာနှုတ်ထုတ်မဲ့ object ကို select ပြီးရခန့်နေရောပြီးလို့ရတယ်ဒါပဲသူကရောပြီးလိုက်လို့ရတယ်ဒါက subtract comment နောက်တစ်ခုကျတော့ intersect ဘုံတူတဲ့ဘိုင်းတွေပဲထားခဲ့တာသူကနော် overlap ဖြစ်နေတဲ့အပိုင်းလေးပဲသူကနော် intersect လုပ်သွားတာသူကနော်ဒီဘိုင်းလေးကသူပြတဲ့ပုံကအရင်ဆုံးပဲညာဘက်ကပုံမျိုးလိုချင်ဘက်က object တစ်ခုကို intersect လုပ် shortcut ကတော့ in in enter intersect လုပ်မဲ့ object တွေကို select ပြီးအကုန်ပေးတာတော့သူက enter ကျန်ခဲ့ပြီနော်အဲအဲ့မှာကျွန်တော် cylinder လေးတစ်ခုထပ်ကြည့်ဆွဲလိုက်မယ်နော် i and enter objects လဲ enter ဒီသုံးခုဘုံတူနေမဲ့ဒီဘိုင်းလေးပဲကြံခဲ့မှာပေါ့ဒါမျိုးလေးတို့อ่ะရမယ်နော်ဒါက intersect ကိုတုံးသွားတဲ့အပိုင်းရမယ်နော်နောက်တစ်ခုကျွန်တော် issue နဲ့ press blue ဆက်ပြောလိုက်အောင်မယ် issue နဲ့ press blue ကတော့ blue သွားလဲဆိုတော့ uss ကိုကျွန်တော် wall မှာထားတယ် rectangle လေးဆွဲထားတယ်ပေါ့အထီးကျဆွဲလိုက်မယ်ဒီကနော်တစ်ဆက်ပဲလေ issue ဒီကောင်လေးကိုပြောတာသူက issue ဆိုတာကတဲ့သူက 2D object တွေပေါ့နော် 2D object တွေ region တွေကိုသူကဟိုဒုတင်ပေးတဲ့အပိုင်းနော်ဒုတင်ပေးတဲ့အပိုင်းဒါမျိုးပေါ့ create a 3D solid surface by issue ရဲ့ 2D object nemo case issue issue ရ close object အလုံးမေး object တစ်ခုကို issue တင်မယ်ဆိုလို့ရှိရင်တော့ reset ကဆောက်လိုက်ရမယ်ဒါပြောထားတာသူကနော်အလုံးမေးမဟုတ်ဘူးဆိုလို့ရှိရင်တော့ surface ပဲထွက်မှာဒါမျိုးပြောထားတယ်ဟုတ်ပြီဆက်ကြည့်မယ်နော် ext enter တက်ဆက်ထဲပဲနော် objects လက် enter ပြင်တူတောင်းနဲ့ special file hydra extraction နော် extrusion သူရဲ့အမြင့်တန်မှုကိုကျွန်တော်တုံးငယ်လို့ပြလိုက်မယ်အပေါင်းပေးတဲ့အတွက်ဇက်ဝင်ရောအတက်တန်မှာပေါ့နော် ext enter objects လက် enter အနှုတ်ပေးတဲ့အတွက်ဘယ်လိုပဲပြတာပြတာအနှုတ်ပေးတဲ့အတွက်အောက်ဆင်းမှာပေါ့ဒါရှိမယ်နော် ext enter objects လက် enter အဲ့မှာဒီကဒီမှာ direction နဲ့လဲတွားလို့ရတယ် d enter direction star point ပြ direction end point ပြ d direction အတိုင်းကျွန်တော် click ချလိုက်တဲ့အမြင့်အတိုင်းတက်ပြီးသွားတယ် ext enter objects lander ပြီးပက်လန်းကြောင့် p enter ပက်လန်းကြောင့် click ချထားသွားပြီသူကအဲ့ပက်လန်းတစ်ခါပဲသူကနော်အဲ့မှာ delete ထားအောင်မှာသူကလမ်းကြောင်းနဲ့ object ကတောင်းပန်ကြဖို့လိုတယ်နော် ext enter objects လဲ enter p enter ပက်လန်းကြောင့် click ချပြရတော့နော်သူ့တောင်းပန်ကြဖို့အတွက်ဆိုကျွန်တော် front ကဆွဲရတာပေါ့နော် front ကနေဆွဲလိုက်မယ်တက်ဆက်ထဲရဖို့အတွက်လည်းကျွန်တော် pl နဲ့ဆွဲလိုက်မယ်ပိုလီလိုင်းလေးနဲ့ပေါ်ကိုအရင်တက်တယ်ပြီးတော့မှလွတ်လွတ်ဆွဲတယ်ပေါ့ uss ကို wall မှာပြန်ထားပြီး rectangle လေးကျွန်တော်ဆွဲလိုက်မယ်နော်ဒါဆိုတာတောင်းပန်ကြတာပေါ့ဒီနှစ်ခုက ext enter objects လဲ enter p enter ပလန်ကြောင့် glitch ။ဒါမျိုးလေးပေါ့။တက်ဆက်ထဲလေးဖြစ်ကြမယ်နော်ဒီကောင်။ဒါမျိုးတူ။ဟဲ့နော်။ဒါက issue ကိုပလန်ကြောင့်နဲ့တက်သွားတဲ့အပိုင်း။ဒါရယ်။နော်။နောက်တစ်ခုဘာကြံလဲဆိုတော့သူက issue မှာ ext enter objects လက် enter step by angle step by angle ကြတော့သူက ext enter objects လက် enter t enter တက်ပိုင်းငယ်ဒီရတာဆိုဘယ်နေရာတုံးလဲဆိုတော့ဒီခေါင်မိုးတွေထုတ်တင်နေတဲ့အခါမှာဖြစ်စီပေါ့နောက်ဒီဇလားတွေပုံစံအပြင်မဲ့ကိုကားထွက်သွားပြီးတော့ထုတ်တင်တာအဲအချိန်ဒီမှာတုံးတယ်နောက်အိမ်ခေါင်တွေဆိုအတွင်းမဲ့ကိုစုပြီးထုတ်တင်တာလေ ext enter objects လက် enter t enter ဆိုတော့အိမ်ခေါင်ပုံစံထုတ်တင်နေတယ်ဆိုလို့ရှိရင်အတွင်းနဲ့စုမှာဖြစ်တဲ့အတွက်တဲ့သူက90ဒီကနေကျွန်တော်ဆောင်းမဲ့ angle ကိုထုတ်ကြတယ်နော်ခေါင်ရဲ့ pitch roof က25ဒီဂရီရှိမယ်ပေါ့န
နော်ခေါင်ဆောင်လေးက25ရှိမယ်ဒါဆို90တွေကနေနှုတ်အိုင်25 65ကျန်မယ်အဲအဲ့ဒါကကျွန်တော်တို့အာတက်ပါအငယ်တန်ဖိုးပဲတူอ่ะနော်တက်ပါအငယ်တန်ဖိုး65ပေါ့ပြီးမှအမြင့်တန်ဖိုးတော့ကျွန်တော်မှန်ဆွဲထားတာမသိဘူးကြီးတလောက်ဒါပဲတရားပေါ့တကယ်တမ်းတရားဆိုတာဒီနားလိုက်ရှိရင်ရှိသွားမှာစုံတဲ့နေရာနေတူဖြတ်ချသွားတာနော် ext enter objects လဲ enter t enter 65 enter တက်လို့ပြောလိုက်အဲတက်ဆိုတဲ့အမြင့်ကတလောက်ပဲရှိရဲတူမစုံဆိုလို့ရှင်တော့ဒီတိုင်းမထားခဲ့ရစုံလို့ရရင်နော်စုံတဲ့နေရာနေဖြတ်ချသွားတယ်တခါ ext enter objects လဲ enter နော်အပြင်ဘက်ကိုကားထွက်သွားပြီးတော့ဒီဇလားတွေပုံစံထုတ်တင်နေတာဒါဆိုလို့ရှင်တော့တူကျွန်တော်စောင်းကျင်တဲ့ angle ကို t enter ထဲမှာနော်အနှုတ်နေပြရတယ်နော်အနှုတ်နေပြရတယ်တူကဒီအပြင်ဘက်ကိုကားထွက်သွားမဲ့ angle ကို minus နဲ့ပြီး minus 25 enter အမြင့်တန်ဖို့ကျွန်တော်ဟော30လို့ပြောလိုက်မယ်30အမြင့်လေးပေါ့ front ကနေကြည့်ကြည့်နော်ကျွန်တော်အလွယ်သွားလိုက်တာနော် alter view view လေးရောက်တယ် 3D view front view အဲ့မျိုးကြားလိုက်တာကျွန်တော်ဒီကနေကြားလိုက်တာ view တွေက 3D view တွေက front တုံးတာထားတယ်တော့ order ဖြစ်လာရင် view မှာ v တုံးတာတော့ v เนาะ 3D မှာ 3 တာတော့ 3 ပြန် front မှာ f တာတော့ f ဒါမျိုးကြားနော်ဒါတော့ဒါက25 degree တွင်းတဲ့စုမှာဖြစ်တဲ့အတွက်ကျွန်တော် 90 လေးကနှုတ် 65 ထည့်တယ်ဒီ angle အပြင်ကထပ်သွားမှာဒါဆိုအပြင်ဆောင်းမဲ့ angle လေးကိုအနှုတ်နဲ့ပေးတယ်နှုတ်စိတ်ဒါမျိုးကြားတယ်နော်ကြည့်ဟုတ်ပြီဒါဆို is to တဲ့နဲ့ပိုင်းတည်ပြီးနော် is to ဒီပါလေနောက်အဲ့မှာဟိုနည်းနည်းပြဿနာရှိတာဘာရှိလဲဆိုတော့ဒါနောက်ပိုင်းမှာလည်းပြောပြမှာပါကျွန်တော်အော်နော်ဒီခါလေးကြာရင်ဟိုအကြောင်းမျိုးကြောင့်ပေါ့ပြောမရဘူးသူ software setting လွဲသွားတာရှိတယ်ကျွန်တော် ext enter objects land enter 30 enter ဆိုပါတော့နော် command ထွက်ပြီလားမထွက်သေးဘူးအောက်မှာလာမင်းနေတော့ array defining object yes တိ no ကြီးဖြစ်ရတော့မယ်နော် yes တာလုပ်ကြည့်တာဘာရောမသိဘူးဆိုတော့နော်ကဲဒီမှာ item က comment ထွက်သွားတာနော်အဲ့ဒါဘာဖြစ်လို့လဲဆိုတော့တူကမူရင်း object ဖြတ်မလားလာမင်းနေတာ is the enter object လဲ enter နော်ပြီးတော့မှတူက30 enter နော် array defining object တဲ့ no လို့ပြောကြည့်တာ move လုပ်ကြည့်မဖြတ်တော့ဒီကောင်အဲ့လိုလာအဲ့လိုလာမမေးချင်လို့ရှင်သူကအဲ့လို is to တင်လိုက်လို့မှာနော်အဲ့လိုလာမမေးချင်လို့ရှင်သူက delete object နဲ့ပြင်ရတယ်နော် delobj နော် delete objects မှာတဲ့သူက delete object မှာသူက1ဆိုလို့ရှင်ဖြတ်တယ်နော် 0 ဆိုမဖြတ်ဘူး minus 1ဆိုလို့ရှင်မေးတယ်သူကဖြတ်မလားမဖြတ်ဘူးလားကိုပြန်မေးတယ် iterator ကို1ထားလိုက်မယ်ဆိုတော့1ထားမယ်ဆိုလို့ရှင်တော့ပုံမှန်အတိုင်းပဲလीအရင်အတိုင်းပဲဒီလုပ်တော့မှာပေါ့ဖြတ်သွားပြီ။ဒါပဲသူက။ဒါမနော်။ဒါ issue နဲ့ပတ်သက်လို့တက်လာမယ်အဲ့ဒါပေါ့နော်။ကဲထားတော့။နောက်ခုကျွန်တော်တို့ press view တစ်ချက်သွားကြည့်အောင် press view ။နော် press view ။ press view ဆိုတာကသူကအလုံးပိတ် area တစ်ခုကို 3D solid အဖြစ်ဒုတင်ပေးတဲ့ကောင်။နော်တဆက်တည်းဖြစ်ဖို့လည်းမလိုဘူးသူက။နော်တဆက်တည်းဖြစ်ဖို့လည်းမလိုဘူး။ကျွန်တော်ဒီကောင် explode ဖောက်လိုက်တာတက်ဆက်ထဲမဆက်ဘူးနော် press view press view glitch နော်ဒီ area လေးပေါ့အဲ့မှာသတိထားကြည့်နော်ဒါကျွန်တော်သူ့အနေလှုပ်သွားတာပါ press view ယူလိုက်ပြီဆိုရင် dynamic users ကဖွင့်ပေးပြီဒါကျွန်တော်တော့ဖွင့်ကြရမလို့ဖွင့်ပေးပြီဒါနော်ဒါမျိုးလေးပေါ့ဒီဘိုင်းလေးပေါ်တူတင်တယ်ဒါမျိုးပေါ့တက်ဆက်ထဲကောင်နော်တူတင်လိုက်တာမဆက်တဲ့ကောင်အတူတူပဲမဆက်တဲ့ကောင်လည်းဒါပဲအဲ့နေရာမှာ is to ရတော့မယ်ဆိုလို့ရှိရင်ဘယ်ရမှာလဲ is to ဆိုတာကတည်းကဟိုတက်ဆက်တဲ့ object ကိုတော့ solid ရစေတယ်မဆက်တဲ့ကောင် surface ပဲရတာ is to ပါတော့နော် surface institution တက်ဆက်တဲ့ကောင် solid ရတယ်မဆက်တဲ့ကောင် surface ရတယ်သူက press view ကတော့မဟုတ်ဘူးသူက region တစ်ခုရှင်ရပြီအကုန် solid ဖြစ်ကောင်းတယ် region တစ်ခုရှင်ရပြီသူကဒါမျိုးပေါ့အကုန် solid ရတယ်ဟုတ်မနော်ကြည့်ဟုတ်ပြီဒီညမှာသူဘယ်လိုတော့မလဲဆိုတာတစ်ချက်ချင်းအောင်ကျွန်တော် box clean နဲ့နေရန်လို့သဘောထားလိုက်နေရန်လေးဆက်လိုက်ဒီဘက်ချမ်းဆွဲချင်တယ်ဆိုဘယ်ပြပြမလဲကျွန်တော်တို့ဒီဘက်ချမ်းလေးကျွန်တော် front ယူတာမလား front
ပင် rectangle ဆွဲမယ့် rectangle လေး move လုပ်တယ်ပေါ့ဒီကနေဒီပိုင်းဒါနေရင်ဖောက်ချင်တာနေရင်လေးမှာပေါင်လေးဖောက်ချင်တာပေါ့နော်ဒေါ်လေးဖောက်ချင် press blue တော့ပုံမှန်တိုင်းကျွန်တော် press blue မတိဘူးဆိုလို့ရှိရင်သူ့ကို exclude တင်မယ် subtract ကိုတုံးမယ်ဒါလည်းရတယ်နော်ဒီမှာတော့ press blue တုံးမယ် press blue glitch နော်သူပြောတယ်ဒီမှာ press blue မှာ control order နဲ့လည်းတုံးရတယ်အဲ့ control order ဆိုတာကဒီက surface ကို select ပြီးတက်တက်ပဲเนาะတကယ်တမ်း press view အပြည့်အဝတုံးလို့အဆင်ပြေသေးဘူးပေါ့။ဒါမှဖက်ကျင်တော့အများကြီးအောင်မတည်ပါနဲ့။နောက်ဆုံးနောက်မှာဆိုလို့ရှိရင် you can also press control shift e and click inside area တို့နေရှိတယ်။ press your button activity ဒါဆို control shift e တွဲဖြည့်ခြင်းလည်းရတယ်။ဟုတ်တယ်အဲ့ဒါတော့ရတယ်။ control shift e ကိုတွဲဖြည့်ရတဲ့တုံးညင်တော့ရတယ်သူကတခါတည်းတန်းရတယ်နော်။ဒီမှာတော့ကျွန်တော်တို့ press view click နှိပ်ခြင်းနှိပ်မနှိပ်ခြင်းအပြည့်ရတယ်No, press blue. Enter. Sorry. P-R-E-S-S-B-U-L. Press blue. Biruma dwarima. Click inside. Bounded area to press or blue. Press blue lume area. Click chawazo. D area la. D area la. Damu D pine la. Damu wo. The library of Yabiume. No D pine dwarima. Click chaw. Region who do. Tweedwabi. Tweedy solige. A dreamer good direction. Ja. Damu baby. Click chaw. That's your bob hog. နော် press view click ချရဲ region ပြလိုက်တယ်ဆွေးဒီ solid ကအပြင်ဘက်ကို direction ပြတန်မိုးပေးပေး click ချချဒါဆိုဒုတင်ပြပါတယ်နော်ဒီမှာကျွန်တော်အပေါက်ဖောက်ချင်တာဖြစ်တဲ့အတွက်ဆွေးဒီ solid ကအနောက်ကိုပြလိုက်ပေါ့ပြန်ပိတ်ချင်လည်းရတယ် D region တုံးရုံပဲလေနော် press view ကိုကျွန်တော် D region လေးတုံးလိုက်ရုံပဲဒီပိုင်းဒီပိုင်းနော် analyze လုပ်နေလို့ဒီဆိုပါတော့ဒီပိုင်းလေးသူတွေကိုဆွဲပြလိုက်အောင်ပေါက်ပြန်ပေးတာပဲနော်ဒုတင်နေနော်ပြန်ပြီးဖောက်ထုတ်ခြင်းလေဒီကောင်ဖဲထုတ်တာနော်ပေါက်ဖောက်တယ်ပြန်ပြန်ပိတ်တယ်ပေါ့ခဏလေးပဲကြိုက်တာဆုံးလို့ရတယ်ရမယ်နော်ဒါက brush blue အဲ့ဒါတော့ရှိတယ်နော်နောက်ပိုင်းတွေ့ရမှာအဲ့ဒါတွေရတော့ဟိုအရင် limit ကျော်သွားရင်လည်းပြေးမတုံတော့အဲ့ကောင်ဒါဒီလောက်ကြီးတော့လည်းဘယ်သူမှမတုံးဘူးလေမတုံးခဲ့ပါရယ်မတုံးခဲ့ပါရယ်တုံးညင်တုံးရမှာပေါ့နော်နောက် zero level အောက်ကိုတအားကျနေလဲပြေးမတုံးဘူးနော်အဲ့ကျရင်ကျွန်တော်တို့ဒီ UCS နဲ့ပြန်ပြီးတော့ချိန်ရတယ်အဲ့ဒါတက်သွားပြီကျွန်တော်ဒါဆွဲတဲ့ဘိုင်းရောက်မှာအခုတွင်တွေ့လိုက်မယ်နော် UCS enter ဆိုတော့ပြန်ပြရတယ်ဒါ press blue ဒါက press blue တုံးသွားတဲ့ဘိုင်းရမယ်နော်ဒီကောင်ဒါ 3D 3D စတုံးမယ်ဆိုခေါ်ထားမယ်ဒူဘာရီနော်အခြေခံ command တွေပေါ့